ပရိသတ်ဒီမှာပန်းရောင်ကအဆိုတော်လေးဖြစ်တယ်ပြီးတော့ရေရုပ်ရှင် TV ဇလန်းတွေတွေမှာလည်းဟိုတန်နာမည်ကြီးတယောက်ဖြစ်တယ်ပေါ့နော်သူ့ရဲ့ character တွေပေါ်မှာမူတည်ပြီးတော့သူအမြဲတမ်းဟိုတာဝန်ယူမှုဟိုတာဝန်ခံမှုပြေးွားတဲ့ကလေးတယောက်ပါကျွန်မတို့ဒီ character မှာလည်းပန်းရောင်ကဟိုလုံရတဲ့ဟိုပေါ့နော်ပါတယ်ဇိုင်းရုပ်တွေအရင်များတယ်ပေါ့နော်သူ့ရဲ့ emotional တွေကိုအမျိုးစုံပေါ်ပြရတဲ့ပုံစံမျိုးပေါ့နော်ชาลีเชวินยืนอยู่เนาะยุบชื่อนะอารมณ์เนาะอารมณ์พี่อย่างเช่นสังเวียนนี่ก็จิไล่อ่ะคือมาคู่เดียวแท้หมดเลยอารมณ์ตะเกียบตัวจูซาทาใจไอ้คนตายที่ได้อายาสันเดือนที่รู้ชื่อเธอဒီကားလေးကတန်းအောင် MRO ဆပြီးတော့ကန်လန်ခဲ့ရပါတော့စံညုံဖတ်ခဲ့ရအရန်ကိုမှဆရာထက်တန်းစွာနဲ့ပါဝင်ချင်းခဲ့ရဆက်လက်နေဖြစ်တယ်ကန်ကောင်းစွာနဲ့တန်းအောင်ပါဝင်ခဲ့ရခြင်းပေါ့နော်ဒီကားလေးတန်းအောင်တို့ရဲ့ group ရဲ့တခြားကိုလည်းပင်တရမှာအားလုံးအတူတူခန့်ဖွင့်ပြီးတော့နေကြရယ်ဆိုတော့ဟိုအရန်ကိုမိသားစုတစုကြီးလိုပဲပေါ့နော်ပျော်ပျော်ရွှင်ရွှင်နဲ့ဘယ်လိုအခက်အခဲတွေအားလုံးရောပျော်စရာတွေအားလုံးအတူတူဖြတ်တန်းခဲ့ရအမှတ်တရကြီးရှိရယ်ပေါ့နော်နော်ကိုကိုတိုင်းလည်းအခုချိန်ကြီးဒီနေ့မှ train လိုက်ကြည့်ရတာဆိုတော့အရင်ရင်ခုန်နေရယ်ကိုတိုင်းချရာအရာတခုကိုဘွားရယ်နေအပိပိုင်ကြောက်ခွေသွားရဲ့ခံစားချက်မျိုးအလောက်ခံစားချက်မျိုးရောလည်းပေါ်မှာပဲခံစားချက်တော့ဒီဆက်ကကိုပေါ်တော့မနစ်ကဒီလိုချိန်မှာပင်တရမှာတွားရောက်ရိုက်ခူးခဲ့ပါတယ်အချိန်ရတော့ဟုတ်ကြတယ်ပေါ့ဒီအတိုင်းရင်ဒီဇက်ကဖျက်မြောက်ဖို့အတွက်အဲတစ်နှစ်လောက်ဟိုအချိန်ယူပြီးတော့မှစစ်စစ်ရိုက်ကူးပြခဲ့တာလေးပြပါရရှင်ပေါ့အမှန်တရားတွေကတော့အများကြီးပဲပေါ့နော်အမှန်တရားဆောက်ပြီးတော့ဆန္ဒလေးကတည်းကတည်းကတော့မဟုတ်ဘူးရပါတယ်ဟုတ်လားတို့ဒီပြည့်စင်တိုင်းအချိန်ရနေစားပြီးတော့ဒီရိုက်ကူးအချိန်ပြီးအတိအကျပဲအချိန်ပဲကာလမှာတင်တာဆိုတော့စံညုံနဲ့မှာလည်းမပြောထားပေမဲ့တန်းအောင်တို့သွားတဲ့ပုံစံရောနော်အမဟုတ် 19th century ပုံစံမျိုးအဲ့ဒီပတ်ဝန်းကျင်လောက်မှာတည်ပြီးတော့ဟောဒီစံပေးစားတယ်ကျားစံကညာလေးအသက် session နေပေါ့နော်ပြီးတော့သူကငငယ်ကကလောကထံကိုအများကြီးရင်ဆိုင်ပြီးကြီးပြင်းလာရတဲ့မိန်းကလေးယောက်ဖြစ်တဲ့ပြီးတော့တန်းရောစိတ်အရင်ကြီးရဲ့ကိုချစ်တဲ့လောက်လေမင်းရဲ့ချစ်ပေမောမျောလင်းတတ်တဲ့မိန်းကလေးအမြဲဆိုးရင်နေတတ်တဲ့စိတ်ကြီးရှိတယ်ပေါ့။ဒီအမရိုင်ဒါနဲ့ကိုပြန်လာပေးရတယ်ပြောပေးပါ။ရန်လေးဖရန့်ကြီးလို့အရင်ချစ်တဲ့တာရချစ်ပေါ့နော်။ချစ်တဲ့တော့ပြန်မျောလင်းလာတော့ဒီကိုပြန်တတ်တယ်ဆိုတော့ဒီကိုမောတဲ့ပုံစံလေးကဒါဒီနည်းနည်းပုံစံမျိုးညှာထားတာဆိုတော့ပေါ့နော်။ဟိုဘယ်လိုမျိုးတွေဖြစ်နေရလဲ။ဒီကိုတဲ့အခါမှာဘယ်လိုမျိုးတွေဖြစ်နေရလဲ။ဟုတ်ကဲ့။ဟိုခက်ခဲတွေကတော့ဟိုအအများကြီးရှိပါတယ်ပေါ့နော်။အော်အဓိကတော့ပထမဆုံးကတော့အဘယ်အောင်ပြပြတော့တယ်လေ။ဟိုပြည်သက်လေးကကျမတို့ကိုပြောင်းလို့မရတဲ့ရာစုနှစ်တစ်ခုဆယ်စုနှစ်တစ်ခုကိုပြန်ပြီးတော့ရိုက်တာပေါ့နော်။ဒီ1980 80ဒီပတ်ဝန်းကျင်လောက်ကဟိုတချို့တော့ဟိုအနေထိုင်အသုံးဆောင်အစားအသောက်ဒီအဝတ်အစားအစားဒါပြီးဒီ production design ပေါ့နော်။အပြင်အစင်ဒီဟာတွေအကုန်လုံးကိုအများကြီးအဲ့တော့ကျွန်တော်ကစီမောပါတော့မယ်။ဟိုတကယ်ဒေတာပညာရှင်တွေတိုင်ပင်ပြီးတော့ pre production တွေအချိန်ကြီးခါကလုပ်ပြီးတော့မှခက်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 ရိုက်ကူးရတာပေါ့နော်။ဒီကဒေတာအရာလေရေထဲမှာရိုက်ကားတဲ့ဆင်းတွေပါတဲ့အခါမှာတကယ်ကိုဟိုဘယ်လိုမျိုးဆိုလဲအကြီးကြီးဖြစ်တဲ့အထိပြီးဘိုင်းအောင်ဆိုရင်သူတို့ဆင်းရတဲ့ရေတွေဆိုလဲရေပြင်းအကျယ်ကြီးဆိုတော့ခက်ခက်ရှိခဲ့ပါတယ်ရောင်းမဲ့ဒီမှာလေဟိုရိုက်ကူးလို့မလွယ်တဲ့နေရာလေးပေါ့နော်ဒါပေမဲ့တကယ်ကိုဟိုလှလှပပနဲ့တကုံကိုစူးစမ်းအားထုတ်ပြီးတော့ဟိုတက်ညီလက်ညီဒီအတူတူကဖန်တီးခဲ့ကြတဲ့ဇာတ်ကားလေးပေးပြတဲ့အတွက်အပြည့်ကြပါလို့လည်းပြောချင်ပါသေးတယ်ဟောပရိသတ်ဒီမှာပန်းရောင်ကအဆိုတော်လေးဖြစ်တယ်ပြီးတော့ရုပ်ရှင် TV ဇလန်းတွေတွေမှာလေဟိုတန်နာမည်ကြီးတယောက်ဖြစ်တယ်ပေါ့နော်သူ့ရဲ့ character တွေပုံမှန်မူတည်ပြီးတော့သူအမြဲတမ်းဟိုတာဝန်ယူမှုဟိုတာဝန်ခံမှုပြေးွားတဲ့ကလေးတယောက်ပါဟိုအလုံးလုံးတဲ့အခါမှာလည်းဟိုဟို professional ကြကြအရာအလုံးကိုအချိန်ရစပြီးတော့ဟိုသူ့ရဲ့ဟိုတာဝန်ယူရတဲ့စိတ်ပိုင်းတွေအကုန်လုံးကိုတာဝန်ချက်အောင်ပြည့်စုံရွက်ပါတယ်ကျွန်တော်ဒီ character မှာလည်းပန်းရောင်ကဟိုလုံရတဲ့ဟိုပေါ့နော်ဇိုင်းရုပ်တွေ
အရင်များရတယ်ပေါ့နော်သူ့ရဲ့ emotional တွေကိုမျိုးစုံဖော်ပြရတဲ့ပုံစံမျိုးပေါ့နော်ကိုရှင်နာရှိမယ် emotional လို့ဆိုတဲ့နေရာမှာကိုရှင်နာရှိမယ်ဝန်ထဲရရှိမယ်ပေါ့နော်အများကြီးပဲရှိတဲ့ဟာတွေကိုဟိုသူတည်တည်ချာချာပိုင်ပိုင်တိုင်တိုင်သရုပ်ဆောင်ထားတဲ့ကားလေးတကားပါဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ရှင်ပိုင်ရလေးဒါကတော့ကပထမဆုံးလေးကိုပေါ့နော်နမူလာလေးကြည့်ရတယ်ချာလီချက်ပြောင်းတယ်ဟဲ့သားလေးဟုတ်ချာလီချက်ပြောင်းရဲ့ရုပ်ရှင်ကိုအားလုံးပေါ့နော်အားလုံးပြည့်အရင်ဆောင်ကန်ကန်လေးကိုကြည့်လိုက်ရတယ်မောင်ကြီးကလည်းအားလုံးတကယ်ကိုစူးစမ်းထားကြရဲ့ပေါ့နော်ဟာတာရေးဆိုအကုန်လုံးမလိုက်တင်း directing actor အားလုံးပေါ့ sound design အကုန်လုံးဒါပေမဲ့အဲဒီရုပ်ရှင်ကို audio မှာရှိသမျှ producer ရာဘသူမှပတ်စံထုတ်ပြရရင်ဆာလူချက်ပြရပတ်စံထုတ်ရိုက်ခဲ့ရဇာတ်ဖြစ်ပါအခုဟုတ်လားပေါ့နော် international festival တွေကိုသွားဖို့အတွက်သူတို့ရဲ့ standard format rate တွေရှိရယ်ပေါ့နော်အဲ့ဒါတွေကို MRO ဘက်ကMRO production ကနေပြီးတော့ထုတ်တယ်ပြီးရင် marketing နဲ့ distribution အပိုင်းကိုဟိုခဏနေတော့ collaboration လုပ်မဲ့ဟိုပေါ့နော် JB company ဟိုဒီမြန်မာလူတွေမှာလည်းရှိတယ်နိုင်ငံတကာမှာလည်းရှိတဲ့ company တခုနဲ့ဟုတ်ဆိုရင်ကိုယ့်ရဲ့ signing လုပ်မှာပါသူတို့ဘက်ကနေပြီးတော့ distribution ဘိုင်းလေးတွေကိုဆောင်ရွက်သွားပြီးတော့အဓိကတော့ဟိုမြန်ဒီMRO မြန်မာနိုင်ငံနဲ့နှီးစပ်တဲ့ပေါ့နော်တချို့ပြိုင်ပွဲလေးတွေကိုပြိုင်ပွဲဝင်သွားမယ်ပြီးတော့လို့ရှင်တော့ဒီ local မှာလည်း streaming လုပ်ဖို့အတွက် MRO ဟုတ်တယ်ဟုတ်တယ်စီစဉ်နေပါတယ်အဲ့ဒီလေးကိုလည်းဟိုမီဒီယာကိုမှတ်ရအောင်အတူပါဘူးကျောင်းကျောင်းတော့ပါမယ်ရှင်ဆောင်ပေးကြည့်ဖို့ပြောတာလေကျွန်တော်လည်းကြည့်တော့နောက်ကျတော့ကျောင်းရည်လေးကိုလည်းပြောပါမယ်ဘယ်လိုလေးမြင်ကြည့်ရအောင်ရှင်ဘူးလေးအခုပညာရှင်ရဲ့တချင်ရမိုက်ကယ်ဂျက်ဆန်ရဲ့ဘီဂျင်းတချင်ပါတော့အားလုံးပြည်မစ္စစ်စင်းရဲ့ quality တစ်ခုထားပြီးတော့ MPB channel မှာပါဆုံးတွေ့ပြီးတော့တွားကျင်နေဆိုရလေစကြရဒီမဲ့ပညာရှင်ရဲ့တချင်ရအဲ့ဒီအခု post find ရောအကုန်လုံးပေါ့နော်တကယ်ကိုတခြားပြင်ဆင်ထားရတဲ့ကြောင့်ကြီးလိုက်ရတဲ့ချိန်မှာလည်းဝန်တိုင်းပြောလည်းပြောရတော့အဲ့အစီရပါပြောတာလည်းရပါတော့ဇလန်လေးမှာပတ်သက်တဲ့တဦးတယောက်ချင်းစီရောအခွင့်လိုက်ရောပတ်သက်တဲ့သူတွေအားလုံးကဟိုသူတို့ရဲ့လူပညာတွေပဲမေတ္တာတွေရောစေတနာတွေရောပရိသတ်ကိုချပြခြင်းနဲ့ဟိုကြီးမားတဲ့ဟိုအရှိန်ဟုန်တွေရောအကုန်လုံးပြောသားထားတဲ့အတွက်ဒီဇက်ကလေးကိုပေါ်တော့ဒီနေ့နှလုံးသားတွေကနေခံစားပြီးတော့အမရိုးရဲ့ညာရှောက်ပြီးတော့ပြင်ပြပေးပါကြည့်ကြပြောလိုက်တော့ဟုတ်တယ်ဘာပြကြပါဦးကျွန်တော်ရှောက်ပြီးတော့ဆုပါတယ်ရှင်